ကျေးဇူးတော်ရှင်အဂ္ဂမဟာပန္ဒိတမောဂုတ်ဆရာတော်ဘုရားကြီးမရဘူရာမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ဘော့တွင်24ရက်17လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအစီလကတ္တပဥပမာပြအမှတ်နှင့်ဒုက္ခလာပုံအမေးဖြေတရားတော်စိတ်ကလေးမရှိဘူးရှိုက်တဲ့စိတ်ကလေးမရှိဘူးတရားနာမယ်ဆိုတဲ့စိတ်ကလေးကမရှိဘူးအခုအသက်နာတဲ့စိတ်သာရှိတော်တယ်ဆိုတဲ့ညာနဲ့ကဩဒုက္ခသစ္စာချင်းနဲ့တရားနာနေရတာပါကလားလို့ဒီလိုညာဆိုင်ပြီးကြတာဘုန်းကြီးကပြောလိုက်တာနဲ့ဒကာဓမ္မတွေကညာဆိုင်လိုက်တာနဲ့ကြိုက်သွားလို့ရှိဖြင့်တဲ့ဘုန်းကြီးပြောတဲ့ဒေသနာညာကိုအစဉ်လျှောက်ပြီးဒကာဓမ္မတွေကခန္ဓာညာရောက်ပါလိမ့်မယ်ဘုန်းကြီးပြောတဲ့ဒေသနာညာအစဉ်လျှောက်ပြီးဒီကလာဒကာဓမ္မတွေခန္ဓာရင်းဒုက္ခသစ္စာတွေပါလားလို့အဲ့ဒီကဲညာလဲရောက်သွားတဲ့အခါကျတော့ညာထက်လာလိမ့်မယ်ဒီကဲတော့ညာထက်ပြီးဒီကရလာတဲ့အခါကျလို့ရှင်းဖြင့်တဲ့ဒုက္ခတစ္ဆာတွေမြင်ပြီးဒီကရဒုက္ခတစ္ဆာတွေယောင်ကမုံကမလို့ခြင်းကဆိုရတဲ့ဟာဓမ္မရညာမထက်ပါနဲ့ဆိုတော့မရပါဘူးတဲ့ထက်လာပါလိမ့်မယ်ထို့ကဲတော့ထက်လာတဲ့အခါကျလို့ရှင်းဖြင့်နာယမတ္တနဲ့ပဲကနကရမရှိတဲ့ဒုက္ခသစ္စာတွေဟာဒုက္ခမှာတော့ဘာမရှိဘူးဆိုတဲ့ညာအခြေကြီးချက်လာလို့ရှိရင်ဖြင့်ဒုက္ခသစ္စာဆုံးသွားပြီဒီကလာ။ဩဒုက္ခဆုံးတဲ့ညာဒကာရမတွေတရားနာရင်ရပါလိမ့်မယ်။မှန်ပါပါဘုရား။တရားနာရင်ရသွားတဲ့ခါကျလို့ရှိရင်ဖြင့်တဲ့ဘယ်နှကြောင့်ရပါလိမ့်မလို့ဆိုတော့ဆရာဘုန်းကြီးပြောတဲ့ဒေသနာညာကိုဟောတဲ့ဉာဏ်ကိုဒကာဓမ္မတွေကခန္ဓာမှာအစဉ်လျှောက်လိုက်တဲ့အတွက်လျှောက်ပြီးကြည့်လိုက်တဲ့အတွက်ဉာဏ်ထက်ပြီးဒီကလာသောတာပန်ဖြစ်သူတည်ရောက်နိုင်ပါလေ။ဒါကြောင့်တရားလဲနာခန္ဓာကလည်းဉာဏ်ပေါ်ခန္ဓာကိုပေါ်၌လည်းဉာဏ်ကစိုက်ပြီးဒီကလာရှုကြလို့ရှိရင်ဖြင့်တဲ့သောတာပန်တည်ခြင်းကြောင့်မှတရားနာရမယ်။တရားနာပြီးကလာဓမ္မနုဓမ္မပฏิပတ်တိဆိုတဲ့အချိန်တရားဖြစ်ခြင်းကိုဉာဏ်ကစိုက်ရမယ်။တရားလည်းနာတရားဖြစ်ခြင်းကိုဉာဏ်ကခန္ဓာကိုယ်ထဲမှာစိုက်လိုက်ပြီးသုမဖြင့်တဲ့။သံသယဝိသိကိစ္စဒိဋ္ဌိတွေချုပ်ပြီးကလာဉာဏ်ထက်ခြင်းကြောင့်ဒိဋ္ဌိဝိသိကိစ္စချုပ်ပြီးကလာသောတပ္ပတိမေဝင်လာနိုင်မယ်။သောတပ္ပတိမေဝင်လာလို့ရှိရင်သောတပ္ပတိဖို့ဒီသောကနာရီသင်ခြင်းတဲ့စိတ်တွေလာပြီးဒီကလာ။အော်ကိုယ့်ဟာကိုသိသွားပါလိမ့်မယ်။မှန်ပါပါ။အဲဒီတော့ကိုယ့်ဟာကိုသိသွားတဲ့အခါကျတော့အော်ငါဒီဒုက္ခချုပ်တဲ့နိဗ္ဗာန်မြင်ပါဘောလားလို့ဆိုလို့ရှိရင်ဖြင်းတဲ့ဒီနေ့ကမာနမင်းကြီးလျှောက်တယ်လို့မှတ်လိုက်တာ။မှန်ပါပါ။အော်ငါဒီငါတို့ဒီသားတွေကြာသမီးတွေကြာပစ္စည်းတွေကြာတဲ့မှာအသေးဆုံးများသေးသွားလို့ရှင်ငါပဲရောက်မှလားမကောင်းသောဂရိများလာရအောင်မှလားလို့မအောင်မင်းနဲ့ဘုရားကဒကာကြီးအသားတွေရိုးတွေကသာကြီးလင်းတာတွေအစာဖြစ်လိမ့်မယ်ဒကာကြီးသဏ္ဍာန်ရှိတဲ့ဥပဒနာဉာဏ်နဲ့သရသတိဝရိယပညာတို့ဟာကတော့ဟိုအထက်သို့သာဆန်လိုက်မယ်လို့မဟုတ်ဘူးလားဟုတ်ပါဘူးနောက်ကြဒီဥပမာကိုနည်းနည်းလေးဘုရားသခင်ကိုရမေကြီးကနဲတဲ့ခဏနဲ့သောဘအိုကွဲတဲ့အခါရေထဲသောဘအိုကွဲတဲ့အခါမှာသောဘကဘယ်လိုပင်ရေထဲမြုပ်များတော်လဲတကားကျွဲတကားတစ်တို့ဥလာဘူးတို့မရဘူးပေါ့မှန်ပါပါရေပေါ်ပဲတက်လာတာတက်လာတာဘယ်လိုပဲမြုပ်မြုပ်ဘလောက်ကြီးပဲအိုးပါပဲမြုပ်သွားသွားမှန်ပါဦးကျန်ပဲရေသာရင်ရေထဲနေရေအိုးသာရင်ရေထဲနေရဲ့သောဘကတော့အပေါ်ပြန်တက်မယ်မှန်ပါပါဘုရားထို့သူပဲတဲ့ခန္ဓာကိုယ်ကသာမြေကြီးဩဇာဖြစ်ရမယ်ဒကာဓမ္မတွေရှုထားတဲ့သရသတိဝရိယပညာဉာဏ်တွေကတော့ပြန်နိဗ္ဗာန်ပဲသွားလိမ့်မယ်မှန်ပါပါဘုရားဒါကြောင့်နိဗ္ဗာန်သွားတဲ့ဉာဏ်ဒုက္ခကတိကင်းကြီးတဲ့ဉာဏ်တကယ်တမ်းဒုက္ခကြောက်ဆရာကြီးဟာရှိနေတာကိုတကယ်တမ်းကြောက်ကြမယ်ဆိုရင်ဖြင့်ကိုယ့်ကိုယ်ကိုသောဘဖြစ်အောင်လုပ်ရလိမ့်မယ်မှန်ပါပါအပင်လေးပါးနဲ့မှုကြီးရုပ်သိမ်းချုပ်ငြိမ့်ပြီးတကလာ
Thuri neva ne hudo, thovana duzo, abo chandede. Alok yodhane, chato, tadanarvane alok, lokyava alo, sara deyana ne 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 wa. Adeva machayam lo, mana meni shavu, haya shirava, tatyam birgala. Garamari adri pilipare. Dajam dike dika. Miwa. Emadama, Shabi de Gala Nero, Kanagurema, Go Chico, Pokura in Privati, Go Chico, Pokura in Yana, Dijavati, Suro, Go Chica, Dukatisa, Pokura in Dijaga, Megatis, Go Chica, Pokura in Dijaga, Eri Mayavi, Sumakin, Soba, Ulu, Kanada, Mirem, Nuare. ตระดริวริยะปัญญาริกะဖြင့်นิพพานပဲตွားတော့တယ်ครับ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 
ြင့်ညာနုတ္တရသခြေတော်သောတပ္ပတိမညာဤဟောတိဖြီးလို့သေးသေးချာချာဟောပြီးထားသောကြောင့်ဒကာဓမ္မကြီးကဘုန်းကြီးပြောတာကိုနားကထောင်းပြီးခန္ဓာကညာကနေပြီးခန္ဓာဆိုင်လိုက်ပါနော်ဆိုင်ရင်ဆိုင်ရင်နဲ့ဗဲဒကာရဲဟောဒုက္ခသစ္စာတွေပါလားဟောဒုက္ခသစ္စာတွေပါလားလို့ညာကဆိုင်ပြီးပါလိမ့်မယ်ဟုတ်ပါဘူး။တိုက်တဲ့ခါကျတော့ဒုက္ခသစ္စာမှန်သိတဲ့ပုဂ္ဂိုလ်ဒီဒုက္ခသစ္စာကိုသိသိကျင်နဲ့ပိုက်ကျင်တဲ့ဆွဲလန့်ကျင်တဲ့ဆိုတဲ့သနာဥပါဒံတွေချုပ်ပါလိမ့်မယ်။ဟုတ်ပါဘူး။ဒိဋ္ဌိပါဒံတွေလည်းချုပ်ပါလိမ့်မယ်။ဟုတ်ပါဘူး။ထိုကဲ့သို့ချုပ်လို့ရှိရင်ဖြင့်ဒိဋ္ဌိဝိသေသချုပ်ပြီနဲ့တပြိုင်တည်းတည်းဒဂရမတို့နိဗ္ဗာန်ပေါ်လာတာ။ဟုတ်ပါဘူး။ဩဒုက္ခတွေချုပ်သွားပြီဒုက္ခချုပ်ပါပေါ်လာသိတဲ့မညာရဲ့နိဗ္ဗာန်ရဲ့နိဗ္ဗာန်မဂ္ဂသာဆိုတဲ့တိုင်းတခါတော့ပေါ်ပြီးဒီကရလာတာပဲဆိုတာတရားနာရင်နာလို့နိဗ္ဗာန်ရောက်တာမဟုတ်ဘူးနာရင်နှလုံးသွင်းလို့နိဗ္ဗာန်မြင်ရတာလို့မှတ်လိုက်သင့်ပါဘုရားဇာကရေးတော့တရားနာရမ်းနဲ့နိဗ္ဗာန်ရောက်သွားတယ်လို့ရေးရင်ရေးရင်ပဲနော်သင်္ခေဘုန်းကြီးဒကာဓမ္မတွေမှတ်ကြရတော့တရားကတော့နာတာပဲကိုညာကနာတဲ့တရားကိုခန္ဓာနဲ့ဉာဏ်ဆိုင်လိုက်လို့ဖြစ်ဖြစ်ဒုက္ခသစ္စာတွေအမှန်မြင်လို့ဖြစ်ဖြစ်ဒုက္ခသစ္စာတွေအမှန်မုံလို့ဖြစ်ဖြစ်ဒုက္ခသစ္စာမှန်တကယ်သိတဲ့ဉာဏ်လာလို့ဒုက္ခဆုံးလို့နိဗ္ဗာန်ရောက်ကြပါလားဆိုတော့နာလို့နိဗ္ဗာန်ရောက်တာကဝေသောကြောင့်ကိုယ်ကိုယ်ရဲ့ဆင်းရဲနိဗ္ဗာန်ရောက်တာကနိရောကြောင့်ရှင်းလားရှင်းပါပြီနာတာကတော့နာခြင်းကြောင့်လေဒဂရမတို့ဆင်ញင်မှုပေါ်လာ။နာခြင်းကြောင့်လည်းဆင်ញင်မှုရှိမှုပေါ်လာ။ရှိမှုပေါ်လာလို့လေဒုက္ခသစ္စာပိုင်ပိုင်နေနေသိလိုက်။သို့ကဲ့သို့ပိုင်ပိုင်နေနေသိလိုက်တဲ့အတွက်လည်းဒုက္ခဒီကားလို့ဆိုမလို့ခြင်းနဲ့ညာညာသိရသိချုပ်လဲချုပ်ပြီးနိရောဓသစ္စာကြီးကပွားနဲ့ပေါ်လာတဲ့နိရောဓသစ္စာကြီးကပွားနဲ့ပေါ်လာတော့ဩဒါဒီဒုက္ခပိုင်ပိုင်နေနေရှိပွားလို့နိရောဓသစ္စာကြီးပွားနဲ့ပေါ်လာတာပါလားဒဂတိတို့ဒဂကျွဲတို့မှတ်ကြမှန်ပါဗျာထိုကဲ့သို့မှတ်လိုက်တဲ့အခါကျတော့တရားနာရကဝေတော့ကြောင်းမှန်ပါဗျာကိုယ်တိုင်းစင်ညာကနှီးတော့ကြောင်းဒါနိဗ္ဗာန်မြင်တဲ့နေရာပေါ့ဗျာမှန်ပါဗျာတရားနာရကဝေတော့ကြောင်းကိုယ်တိုင်းစင်ညာကနှီးတော့ကြောင်းအဲ့တော့ဝေတော့ကြောင်းကလည်းနှီးတော့ကြောင်းကျေစုပြုလို့နှီးတော့ကြောင်းကလည်းကိုယ်ပိုင်ရတဲ့အကြောင်းကျေစုပြုပါတယ်ဆိုပြီးဒီကရဏတရားကြိုးစားနာပါတရားကျိုးစားတာပြီခန္ဓာကိုကျိုးစားပြီးဒီကရာညာစိုက်ပါတပည့်ရာဘယ်နဲ့ကြောင့်ခိုင်းရပါလိမ့်မလို့လို့ဆိုတော့ဒကာဓမ္မတို့ခင်ဗျားတို့ကသားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့အယောင်နဲ့အဝဲနဲ့ပြောပြောရှင်ရှင်နေသလောက်စိတ်မချရတဲ့သဘောကျုပ်မြင်တယ်ဖះမြင်တယ်ဆိုတာကိုဒကာဓမ္မတွေသတိပေးရမှန်ပါပါခင်ဗျားတို့သားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့အယောင်နဲ့အဝဲနဲ့ကားနဲ့စိန်နဲ့ကြောင်းနဲ့ဗရမညာနဲ့သိုးသလိုနေကြညာတော့လေ
ဒီနေ့ကဓမျိုးခုနဖြစ်ရမှာကဓမျိုးဆိုတော့ကောင်းပါမလားမကောင်းပါဘူးဗျာဒီနေ့ကဓမျိုးခုနဖြစ်ရမှာကဓမျိုးဒီနေ့ကတော့ပြင်ပြုံးကရှင်တာမှန်ပါဘူးခုနေ့ပဲလေးပါရောက်တော့အော်ဂန်ငင်တာဆိုတာမလားဘူးမှန်ပါဘူးအဲ့တော့အခုပြုံးတော့အော်ရငင်ရလိမ့်မယ်ဆိုတာကအထင်ရှားမြင်သာဖြစ်နေတော့ဩဒကာဓမ္မတို့ခင်ဗျားတို့ဒီကားလို့ရှင်ခင်ဗျားတို့အမြန်လေးနဲ့တင်းတိမ်မနေနဲ့ဘုရားအမြန်နဲ့ဆရာအမြန်ပေါ်မှာတင်းတိမ်ပြီးကာလဒီညာနောက်ကိုလိုက်ကြပါဆိုတာတရားမောင်းကြီးရှင်းဖို့ကာလ၌ကိုယ်အမြန်လေးနဲ့ကိုတော်လောက်ပြီဆိုတာဥလာကူတကားကျွဲတို့မဟုတ်သေးဘူးမှန်ပါဘူးဗျာဟုတ်နိုင်ပါမဟုတ်နိုင်ပါဘူးဗျာအကယ်၍ဒါကိုယ်အမြန်လေးနဲ့ကိုဟုတ်နေမယ်ဆိုလို့ရှိရင်တရားဓမ္မတွေကိုရောင်းဝယ်ရမြတ်တဲ့ခမဝန်သာသရိုလ်လိုနဲ့ဒီထဲလေးတွေရဆက်သွားတဲ့ခါဝန်းနေတဲ့စိတ်တွေကြောင့်ကြတဲ့စိတ်တွေဒီထဲလို့ဒီမြတ်ပေါင်းပြီးကြလားငွေချရအောင်မှလားအစရှိနေတဲ့သောကပြာပါဒတွေမလားဘူးဟုတ်ပါဘူးဩော်ဒါကိုယ်မြင်လေးကခဏလေးဝန်းတာခဏလေးသောကပြာပါဒလိုက်တဲ့အလုံးမျိုးပါလားမှန်ပါဘူးဆိုတော့ကိုယ်မြင်အချင်းမကောင်းနေပါဘူးဆိုတော့ဘုရားကဂန်ကွာတရားနာဟာတရားနာပြီတရားနာတဲ့အတိုင်းညာကခန္ဓာကိုယ်ရဲ့နှလုံးသွင်းလို့ရှိရင်မင်းတို့အမြန်ပါကြီးကိုသောကပရိဒေဝဒုက္ခဒေါမနစတို့တကယ်ချုပ်တဲ့မင်းညာလာပါလိမ့်မယ်အဲ့ဒါမှချမ်းသာစေချမ်းသာမှအဲ့ဒီကြမှာပဲမင်းတို့ဒီလေးပါလို့အဲအခုပြုံးလို့ပဲဆက်ပြုံးရမယ်ဆိုတာကဧကံဖြစ်ပါတယ်ဒါကြောင့်ဒကာရမလေးကိုယ်မြန်လေးနဲ့ကိုတန်းတိမ်မနေပဲနဲ့ဘုရားမြန်ဆရာဘုန်းကြီးညွှန်ပြတဲ့အမြန်ကိုမရောက်ရအောင်ကြိုးစားပြီးထားမြောက်မှတင်းတိမ်ပါဆိုတာကိုလည်းသတိပေးရမှန်ပါဗျာမပေးရင်တော့ပါတော့ပါဗျာကိုမြန်လေးနဲ့ကိုတော့ပြန်ဟုတ်တယ်ရှင်ပြီးဒီကရနေတော့နေကြမှာပဲမှန်ပါတော့နေနေရတော့ခင်ဗျားတို့မြန်ကဘယ်လိုဖြစ်နေတော့ဆိုတော့ကလေးအယုတ်ရတော့ဝမ်းသာတယ်လို့ဖြစ်မှန်ပါဗျာဘယ်လိုဖြစ်နေလူကြီးမျက်လုံးနဲ့ကြည့်လိုက်တော့ဖုတ်တံပါရလားမတံပါဘူးခင်ဗျာဒီမှာလည်းခင်ဗျားတို့ငွေလေးရရွှေလေးရလို့ငွေရုပ်ရွှေရုပ်ကလေးတွေရတာနဲ့ဩတော်တော်သေးရဲ့လူဖြစ်ရတာအင်းစိတ်ချမ်းသာဖို့အကွက်ကလေးအနည်းငယ်ပေါ်သေးရဲ့ဆိုတော့ကလေးအယုတ်ရတာလားမတံပါဘူးခင်ဗျာဘုရားအပေလေးပါးကြီးကငရဲမင်းမသိငရဲမင်းမငိမ့်လို့ငရဲဟိုးကမသိသေးတော့အော်ဒီနာပြုံးတော့ဒီကလေးပြုံးတော့ဟိုနာဒုက္ခရောက်တော့မှာပဲဆိုတာကမသေးကြဘူး။အဲ့ဒါကြောင့်ကို့အမြင်ကဖြင့်ကလေးအမြင်တော့မှတ်ထားကြမှာ။မှန်ပါဗျာ။ဘုရားအမြင်နဲ့ဆရာဘုန်းကြီးများအမြင်သာရင်အဲတို့တကယ်တမ်းဒုက္ခချုပ်ငြင်းရေရုပ်သိမ်းတဲ့သဘောပါကလားလို့သိပြတဲ့ချပြီးကိုအယောင်းဝယ်လေးနဲ့ကို့ချွေလေးကို့ငွေလေးကို့ကားကို့စိန်ကို့ချွေလေးနဲ့နေရတာကလေးအယုတ်ရတဲ့အမြင်မရှိပါဘူး။မှန်ပါဗျာ။နောက်ဆုံးမိဒီယုတ်ကလည်းမခိုင်းကလေးကလည်းဘာမှသိတတ်တဲ့ကလေးမဟုတ်အယုတ်ကလည်းမခိုင်းတဲ့ယုတ်ဖြစ်တာပါလို့ဖတ်ရတကယ်ခိုင်မြဲတဲ့သမတ္တနိဒာဓမ္မဆိုတာမဖောက်မပြန်မင်းနဲ့မြဲတဲ့မိညာမဖောက်မပြန်ခြင်းရှိတဲ့နိဗ္ဗာန်ကိုရမှာခင်ဗျားတို့ကလေးဘဝကလွတ်ပြီးကာလလူကြီးတို့ချမ်းသာတဲ့ချမ်းသာမှန်ကိုရမယ်မှန်ပါဗျာဒါကြောင့်ကဲကျေတို့ဘလောက်ခွဲအကြောင်းညင်ညွတ်နေနေတကားတစ်တို့ဘလောက်ခွဲအကြောင်းညင်ညွတ်နေဩကလေးအယုတ်ရနေတာဟေဘာမှမဟုတ်သေးဘူးမှန်ပါဗျာရှင်းမလားရှင်းပါဗျာဘာဖြစ်နေတာဗာလေကလေးအယုတ်ရနေတော့ဒကာဓမ္မတို့သူ့ဟာသူမသိလို့ရှင်းနေမှန်ပါဗျာဘယ်လိုဆိုကြပါ့အဲ့ဒါလူကြီးများလုံးနဲ့ကြည့်တဲ့အခါကျတော့ဩကလေးများဘာမှမသိကြဘူးဒီယုတ်ကလည်းဖုတ်တဏ္ဏဟုတ်ဘူးအဲ့ဒါလည်းနဲ့ပြည့်ပြည့်စုံမဲ့ရုပ်ဒီဒါလည်းနဲ့သူတင်းတိမ်နေတာဩကလေးဆိုတော့မသိချဘူးဘုရားကလည်းဒီတိုင်းကြည့်လိုက်မှန်ပါပါဘုရားဓမ္မရေသားနဲ့သမီးနဲ့ဆွေးနဲ့မျိုးနဲ့စိတ်နဲ့ဆွေးနဲ့မြားနဲ့ကားနဲ့သို့သလိုပဲတင်းတိမ်ပြီးတခါတော်သေးဟဲ့တော်သေးဟဲ့ဆိုတော့ကလေးရောပြောနေမှန်ပါပါသဘောကျဘာရောပြောနေကလေးရောပြောနေတာလူကြီးမျက်လုံးနဲ့ကြည့်လိုက်တဲ့အခါကျတော့တခါတက်ပဲကက်ခတ်ပါတော့ကလေးများမသိချာလို့ပြောချာတာမှန်ပါပါသူကလည်းမသိတာတမျိုးအယုတ်ကဖုံးမတန်တာတမျိုး
ဒါနဲ့ပဲသူတင်းတိမ်ပြီးကြလာနေတာကလေးဆိုတာဒီလိုပဲလို့သူကြီးကဆုံးဖြတ်ချက်မချရဘူးလားအဲ့ဒီမှာရောက်ရဘဝမှာကိုသားနဲ့ကိုသမီးနဲ့အသားရုပ်ကလေးသမီးရုပ်ကလေးရကားတဲ့အလေးဆိုတဲ့ထဲပစ္စည်းလေးနဲ့ဒီကဖလဲလို့ရတယ်ရွှေငွေကြောက်တာဗမာလေးနဲ့ပြောနေတယ်ဆိုတာကလေးအယုတ်ရပြောနေတာပါတကယ်လူကြီးစိတ်နဲ့ဆင်ဒကာဓမ္မတွေပဲစဉ်းစားပါတော့မခိုင်ဘူးကမမြဲဘူးဟာဘာမှခရင်မပေါက်သေးဘူးဟာဆိုတာမသေးကြဘူးသိကြပါဘူးဒီရှင်မတ္တန်တွေလည်းထဲတင်လည်းဆုံးမြင်ဆုံးရှုံးမြင်ရှုံးသွားတာမှန်ပါပါတနည်းလူကဆုံးသွားလို့ရှုံးမှဆုံးရတာရောရှိပါဘူးအစိုးရကသိသွားလို့ဆုံးမှရှုံးရတာရောရှိပါဘူးအဲမိမိကလောင်သွားလို့ဆုံးမှရှုံးရတာရောရှိပါဘူးဩော်ဒါတွေကလည်းမြဲတဲ့တရားဖောက်ပါလားမမြဲတဲ့တရားတွေနဲ့ပြောနေလို့ရှိရင်ကလေးပြောပါလားမှန်ပါပါဘယ်လိုဆုံးဖြတ်ချက်လဲကလေးပြောပါလားမမြဲတဲ့တရားနဲ့ပြောနေတဲ့ဥစ္စာဘယ်သူကသာတယ်ဘယ်ဝါးသာတယ်ဘယ်သူမှမသာဘူးတရားဓမ္မတို့အယုံနဲ့ပြောနေတဲ့ကလေးကြီးပဲဘယ်သူကသာတယ်ဘယ်ဝါးကသာတယ်လို့ဆုံးဖြတ်ချက်ချမနေနဲ့တရားကြွရကလေးပြောပြောနေတာကမှမှန်ပါပါခိုင်မြဲတာနဲ့ပြောတာကမခိုင်မြဲတာနဲ့ပြောတာခိုင်မြဲတာအဲ့ဒါကြောင့်ဒုက္ခအဆုံးမြင်တဲ့ဉာဏ်နဲ့မှပြောလိုက်ကြမှာဒုက္ခအဆုံးမြင်တဲ့ဉာဏ်ကတော့သမ္မတနေကြတယ်မှာမဖောက်မပြန်ပဲနဲ့မြဲမှန်ပါဗျာမဉဏ်ကတော့မဖောက်မပြန်ပဲနဲ့မြဲအဲမဖောက်မပြန်ပဲတဲ့မြဲတဲ့ဉာဏ်ရမှလူကြီးပြောပြောလိုက်ကြမှာမှန်ပါဗျာအပေလေးပါသိချရပြီသင်ရမှုတွေကိုအนูရွှဲဝဲဘဝမှာလွတ်ပြီသင်ရတဲ့မျိုးသားသမီးဖြစ်မှလဲသောတာပန်တည်နေတဲ့အတွက်မဖြစ်တော့ဘူးဆိုမှဩဓမ္မခိုင်မြဲတဲ့မဲ့ရတော့ခိုင်မြဲတဲ့အပြောဟာပြောလို့ကောင်းတယ်ဆိုတဲ့ဥစ္စာကိုအားလုံးတရားတော်ကလုံးကဆုံးဖြတ်ချက်ချပါမှန်ပါဗျာအခုပြောနေတာဘာပြောလဲဗျာကလေးပြောပါဗျာကလေးဆိုတော့သိကြလားမသိဘူးလားသိပါဘူးအယုတ်သူပြောနေတဲ့အယုတ်ကလေးဥပုပ်ကလေးတွေကလည်းဒကာဓမ္မတော့ဖို့တန်တာလားမတန်တာမတန်ပါဘူးဩမသိတဲ့ပုဂ္ဂိုလ်ကမတန်တာနဲ့ပြောနေတယ်မှန်ပါဗျာဘယ်လိုဆုံးဖြတ်တယ်ချက်မသိတဲ့ပုဂ္ဂိုလ်မတန်တာနဲ့ပြောနေတော့လူချင်းမျိုးလုံးနဲ့ကြည့်တော့အမှန်တန်ရေးကြကောင်းမှန်ပါဗျာဒီမှာလည်းဖယားမျိုးလုံးဆရာခွင့်ကြီးတွေမျိုးလုံးတွေနဲ့သေချာကြည့်လိုက်တော့ဩဒကာသစ်တို့ပြောနေတာဒကာဥလာဘူးတို့ပြောနေတာဒကာကျွဲတို့ပြောနေတာအားလုံးတရားနာကြတဲ့ဒကာဓမ္မတွေတနေ့တော့လည်းဒီသားဒီသမီးနဲ့ဒီသမင်းစားပြီးကြတာဒီကားလေးရှိလို့ဒီလိုပြောနေတဲ့အိဗေဟာဘာပြောပါလိမ့်မလားမင်းပြောပါဘုရားဟာသေရတွေကလည်းကြီးတာတောင်းဘုရေတွေကဘုဒ္ဓမတာမခွဲရသေးပါလားမဲ့ညာနဲ့ပြောပါလားအပေလေးပါသိကြတဲ့ညာမဲ့ညာဘုညာနဲ့ပြောပါလားပြည့်စက္ကနာညာနဲ့ပြောပါလားမထိုင်တာကြီးနဲ့ဘာဖြစ်လို့ပြောနေတုံးမသိတော့တော်ရကြကြတော့ပြောတော့ပြင်းရတယ်မင်းဒီတိုင်းမလာရဘူးအဲ့ဒါဒီတကတိတို့အဲဒီကကျွယ်ရုလဘူးတို့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကတော့ဩကလေးမိုက်မိုက်နေတာလူကြီးစိတ်မရှိသေးလို့ရှင်းဖြင့်တို့တွေကလည်းရှင်းဖြင့်ဘေကကာလမှာသောကပရိဒီဝငိမ့်တဲ့နိဗ္ဗာန်ကြီးရောက်တော့မှာမဟုတ်ဘူးကလေးပြောနဲ့နေပြီကလေးတွေသေးတော့မှာပဲဆိုတဲ့အိဗေကရောက်ပါရောက်ပါဘူးအဲ့ဒါကြောင့်ဆရာဘုန်းကြီးကခမည်းတော်မမြဲတဲ့တရားနဲ့မပြောဘဲနဲ့မြဲတဲ့နိဗ္ဗာန်မြဲတဲ့မေညာမြဲတဲ့ဘုံညာနဲ့မှမြဲတဲ့သီလနဲ့မှပြောကြပါအခုအချိန်လိုပါသေးတယ်ရအောင်လုပ်ပြီးမှပြောပါဆိုတဲ့စာကိုဥလာဘူးတိုက်တွန်းမှန်ပါပါဘုရားရှင်းလားရှင်းပါပါဘုရားကောင်းပြီဒါဖြင့်ဒီနေ့တရားပွဲမှာဗာရင်များပြောပြီးဆရာဘုန်းကြီးရှင်းပိုင်းကဆုံးမနေပါလိမ့်မလဲလို့ဒဂရမတွေကအမေးထုတ်လို့ရှိရင်ဖြင့်မသိပြောပြောတဲ့အလုပ်ကိုဇာသိမ့်ပြီးဒီကာလကလေးပြောပြောတဲ့အလုပ်ကိုမခိုင်းတာရင်းနဲ့တွဲပြီးဒီကာလယာယီပြောကိုအမြဲပြောရတဲ့ရှင်းနေရောက်တဲ့မညာဖွညာကိုမရရအောင်လုံးကြပါဆိုတဲ့သဘောနဲ့တိုက်တွန်းတာပဲဆိုတဲ့ခြေပိုင်းမှာမှတ်ရမှာမှန်ပါပါဘုရားမှတ်တတ်ကြမှတ်တတ်ပါဘုရားခိုင်းတာဖြင့်ဒဂရမတွေခြေပိုင်းမှာတပည့်တော်ဘုရားလူကြီးစိတ်နဲ့ပဲအပယ်လေးပါစိတ်ချရပြီးကာလပြောကြမှာတော့တယ်လို့ဆိုလို့ရှိရင်ဖြင့်
သတ္တရဒိဋ္ဌိညာဥစေရဒိဋ္ဌိခွာမှသာလင်တမာဒိဋ္ဌိဖြစ်မှာမှန်ပါဗျာတမာဒိဋ္ဌိမဉဏ်ရမယ်သတ္တရနဲ့ဥစေရခွာမှသာလင်ပါတယ်တမာဒိဋ္ဌိမဲ့ခင်ရအဲ့ဒီမဲ့ခင်ရမှသမတ္တနိဒာဓမ္မစိမဖောက်မပြန်မဲနဲ့မြဲတဲ့တရားရတော့မှပဲသိချရပြီလူကြီးပြောပြောပါမှန်ပါဗျာဒါဖြင့်လူကြီးပြောပြောကြံလို့ရှိရင်ဖြင့်အသိဉာဏ်နဲ့ပြောခြင်းကြအသိဉာဏ်နဲ့သိစ္ဆာလက်ချာနေခြင်းကြလို့ရှိရင်ဖြင့်ဒကာကျော်ကြီးသတ္တရဥစေရဟာကျွတ်တိတ်မတ္တဘုရားတရားနှစ်ခုပဲမှန်ပါဗျာသတ္တရဒိဋ္ဌိနဲ့ဥစေရဒိဋ္ဌိကဘာလဲမတ္တဘုရားတရားဆိုတာသိကြလားသိကြပါဘူးအဲ့ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေမှာဒီပြန်ရေးတဲ့သတ္တရဥစေရဒိဋ္ဌိနှစ်ပါးကိုခွာရရေးသည်မြဲသောနိဗ္ဗာန်မြဲသောမဉဏ်ရတဲ့အရေးလို့သိသိခြားခြားမှတ်ပါတယ်ကသိတယ်နော်ရှင်းကြရှင်းပါဘယ်ရေးကကြီးပါလိမ့်မလို့ဆိုတော့ခန္ဓာထဲမှာအနိစ္စမမြင်လို့ခိုင်မြဲနေတယ်ထင်တဲ့သတ္တရဒိဋ္ဌိမှန်ပါဘူးဒီတရားတွေကြောက်ပြက်သွားပြီးဒီကရနောက်တရားတွေမပေါ်လာဘူးလို့ထင်တဲ့ဥစ္စေဒိဋ္ဌိပေါ့အဲ့ဒီသောတရာဒိဋ္ဌိဥစ္စေရာဒိဋ္ဌိနှစ်ပါးဆင်သွားလို့ချင်းသမတ္တနိဒာဓမ္မဆိုတဲ့လူကြီးပြောပြောနိုင်တဲ့မေတ္တမာဒိဋ္ဌိပေါ်တာပဲရှင်းမလားသောတရာဒိဋ္ဌိဥစ္စေရာဒိဋ္ဌိပျောက်သွားရင်မေတ္တမာဒိဋ္ဌိပေါ်တာဘာကြောင့်တောင်းလို့မေးတော့သမာဓိဒိဋ္ဌိကမိစ္ဆာဒိဋ္ဌိဆိုတဲ့သောတရာဥစ္စေရာသတ္တာကူပြန်ဒါကြောင့်တရားဓမ္မတွေဒီဒိဋ္ဌိတစ်ခုသတ်ပြီးလို့ရှင်းဖြင့်တရားပြောရဦးလားဘုရုလူကြီးတွေပေါက်ပြီလူကြီးတွေပြောပါတော့ခိုင်မဲတဲ့တရားကိုယ်ပိုင်ရပါဖို့မှန်ပါဗျာရှင်းကြရှင်းပါခိုင်မဲတဲ့တရားကိုယ်ပိုင်ရပါဖို့ဆိုတော့ကြကြပြည်ထားပါတဲ့အခုခါမှာဖြင့်အင်းမျိုးရအောင်မလားမြုပ်ရအောင်မလားဆိုတဲ့တန်တရားတွေကရှိရှိပါဘူးမရှိဘူးလားရှိပါပါအဲ့ဒါဒီစိတ်ဒီစပါးရှိနေလို့ရှင်မျိုးရအောင်မလားမြုပ်ရအောင်မလားဆိုတာသောကရာလေးကြီးရှိတဲ့ပုဂ္ဂိုလ်ကမျိုးမနာဥစ္စေရာတွေရှိတဲ့ပုဂ္ဂိုလ်ကမြုပ်တယ်။သဘောကျ။သတ္တရာတွေရှိတဲ့ပုဂ္ဂိုလ်ကဥစ္စေရာတွေရှိတဲ့ပုဂ္ဂိုလ်ကအဲဒါကြောင့်မြုပ်လားမျောလားနှစ်ခုကိုဘုန်းကြီးကသမာဓိဋ္ဌိကညာနဲ့ဒကာဓမ္မတွေဖယ်ပလိုက်ပါဆိုတော့ခိုင်မြဲတဲ့အလယ်လမ်းဖြစ်တဲ့မဂ္ဂင်ရ။မဖောက်မပြန်မြဲတဲ့မဂ္ဂင်ရတယ်ဆိုတော့တကယ်ဒီမြူလန်းမြူလန်းချောင်းမနော်သတ္တရာဒိဋ္ဌိကဘာလန်းနဲ့မြူလန်းအဲသူကမြူလန်းနော်ဥစ္စေရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကမြူလန်းအေးသတ္တရာဒိဋ္ဌိကတော့ငါဒီဘဝဘယ်လိုလုပ်လို့ရှင်မင်းနောက်ဘဝငါးပါးဖြစ်မှာပဲဆိုတော့သူကသံဃာလဲ့ပြောသတ္တရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကသံဃာအမှန်မ်းပြောဥစ္စေရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကတော့သံဃာတော့မပြောဘူးအယူကသီးနေသဘောကျသတ္တရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကသံဃာရပါတော့ပြောပါဘူးအဲ့ဒါကြောင့်သတ္တရာဒိဋ္ဌိနဲ့ဥစ္စေရဒိဋ္ဌိဟာလေဒကာဓမ္မတွေရှင်းရှင်းလင်းလင်းမှတ်လိုက်သမ်းပါသတ္တရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကသာဟောခဲ့မှန်ပါဗျာနိဗ္ဗာန်မရောက်ဘူးမှန်ပါဗျာဥစ္စေရဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်ရောက်ကိုနီးတယ်မှန်ပါဗျာသတ္တရာဒိဋ္ဌိရှိရင်အဲ့ဒါဘုံစံသာသမားတွေဟာသတ္တရာဒိဋ္ဌိကြီးပါပါပါဘယ်ဒီဘဝရှိတယ်မနေသေးလို့ရှင်သေပြီးတာပဲ။နောင်ပြည့်ကျင်လို့ဖြစ်ဆိုတဲ့ဥစ္စာဥစ္စေရာဒိဋ္ဌိဓမ္မ။ပါပါပါသဘောကျ။ကျပါပါတို့တို့ပြောတော့သတ္တရာဒိဋ္ဌိဓမ္မကဘုရားတရားဘုရားတော်နဲ့ဆရာကောင်းသမားကောင်းနဲ့တွေ့တာတော့ဘုံဘဝခင်တွေ့တဲ့တဏှာကရှိနေတဲ့အတွက်ချုပ်ခဲ့တယ်။ပါပါပါသဘောပါ။အမှန်ပါဗျာ။ဥစ္စေရာဒိဋ္ဌိဓမ္မကအယူတော့ပြင်ပြီးပါတယ်။အပြစ်ကတော့ကြီးပါရဲ့။ဒါတော့ဆရာတော်သမောင်းနဲ့တွေ့လို့ရှင်မဲ့ညာပူညာရတယ်လေ။အမှန်ပါဗျာ။သဘောကျ။အမှန်ပါဗျာ။ဒါပြင်ဒကာဓမ္မတို့ဘုံစင်စံကြိုက်တာဗာဒိဋ္ဌိတို့။အမှန်ပါဗျာ။အေးဒါကြောင့်ဝိတ္တခာတိုင်းတို့တခါတိုင်းနဲ့ရဖို့ရအလုတော့မရဘဲနဲ့ဒုက္ခတွေခဏဘဝတော့ခံနေတယ်။မှန်ပါဗျာ။ငါကောဗာဒိဋ္ဌိရှိခဲ့တယ်ဆိုတာသိရောသိပါပါဗျာ။ဘုရားရှင်တော်ကသတ္တရာသူသတ္တရာဒိဋ္ဌိကများခဲ့။မှန်ပါဗျာ။သဘောကျ။အေးဒါကြောင့်ဒ
ဒီဒိဋ္ဌိတစ်ခုရှိနေလို့ရှိရင်ပမ္မတ္တနိဒာဓမ္မဆိုတဲ့မဖောက်မပြန်ပဲနဲ့မြဲတဲ့မေတ္တမာဒိဋ္ဌိမရနိုင်ဘူးတဲ့။ဒါကြောင့်ဒီဒိဋ္ဌိတစ်ခုကိုဖြင့်ကျွတ်တို့ခန္ဓာထဲမှာပယ်ရလိမ့်မယ်လို့မှတ်ချက်သမ်းဘယ်မှာပယ်ရခန္ဓာထဲသူကဘယ်မှာကပ်နေလဲခန္ဓာထဲမှာကပ်နေတဲ့ဖြစ်ထွေဖြစ်နေတော့ခန္ဓာထဲမှာပဲပယ်ရတယ်နော်ရှင်းရအဲ့ဒါကြောင့်မနေ့ကဝိတုပဲပြန်ပြီးကာလဝိတုမစခင်ကျွတ်တို့ဤခန္ဓာမှာဘာတွေဆက်နေတယ်ဆိုတော့သဘောကိုသိဖို့ကုလဝေတကားကျွဲတို့အရေးမကြီးလားသိပါပါဗျာအဲ့တော့ကြည့်ရပါတဲ့နောက်ဘုရားကသစ္စာလေးပါးမသိတဲ့အဝိဇ္ဇာကြောင့်ဒီလိုမှာကုသိုလ်တွေပြုပြီးဒီကာလပုံညာပြီးသင်္ခါရဆိုတဲ့ကုသိုလ်တွေပြုပါလေမှန်ပါပါအတိတ်ဘဝကနော်မှန်ပါပါအတိတ်ဘဝကသစ္စာလေးပါးမသိခဲ့သောကြောင့်ကုသိုလ်ပြုတယ်ကုသိုလ်ပြုပြီးဘုံဘဝလိုခြင်းတဲ့အပုံညာပြီးသင်္ခါရဆိုတဲ့တဏှာနဲ့ဆူတောင်းလိုက်တယ်မှန်ပါပါဆူတောင်းလိုက်တဲ့အခါကျလို့ရှင်းဖြင့်ခန္ဓာ၅ပါးဒုက္ခသစ္စာကြာတရားကြီးဒီကကျော်တို့အခုရတာရပါဘူးမရဘူးရပါဘူးဒါကတိရထားတဲ့ခန္ဓာ၅ပါးမှန်ပါပါ။ဘာသစ္စာပါဒုက္ခသစ္စာပါ။ဩခန္ဓာ၅ပါးဒုက္ခသစ္စာတရားကြီးရထားတယ်နော်။ဒီဒုက္ခသစ္စာတရားကြီးရထားတယ်ဆိုတော့နောက်ဘဝကမသိလို့ပြုတ်ခဲ့ကြတယ်မှန်ပါပါ။ပြုတ်ခဲ့ကြတော့ဒုက္ခသစ္စာကြီးရမှန်ပါပါ။မသိတာဝိညာပြုတ်ခဲ့တာသင်္ခါရရတာဒုက္ခသစ္စာမှန်ပါပါ။တပည့်ကြမသိတာဝိညာပါပါ။ပြုတ်ခဲ့တာကအဲရတာကဟောတာပြည့်စုံပါဘောပါပဲတဲ့ဒကာရမတွေယခုရထားတဲ့ခန္ဓာ၅ပါးတရားနာနေတဲ့ခန္ဓာ၅ပါးတပည့်ကြတရားနာနေတဲ့ခန္ဓာ၅ပါးကြီးကဘာသစ္စာပါလဲဒုက္ခသစ္စာပါနင်းဘယ်နဲ့ရောင်ရထားပါလိမ့်တော့ဒီပြည့်ရဒုက္ခသစ္စာကြီးဒီဘက်ခန္ဓာကလည်းဖောက်ပြန်ပြည့်စည်တဲ့ဒုက္ခသစ္စာဝိနတံခန္ဓာကလည်းဖြစ်ပြည့်ဆိုတဲ့ဒုက္ခသစ္စာအကုန်လုံးဖြစ်တဲ့ဒုက္ခသစ္စာကြီးကျွတ်ရရထားတာဘယ်နဲ့ကြောင့်ရပါလဲမသိလို့ပြုတ်ခဲ့တာဗျာမှန်ပါပါဝတ္တကုသိုလ်တွေပြုတ်ပြီးကာလမတရားဖြင့်သူ့တွေတောင်းမှန်ပါပါထိုကဲလို့တောင်းတာလေဘာဖြစ်လို့တောင်းရပါလဲမလို့ဆိုတော့သစ္စာမသိလို့မှန်ပါပါဘယ်သစ္စာမသိရုံနဲ့တော့ခန္ဓာ၅ပါးဘာသစ္စာလဲအဲ့ဒါကြီးကိုလူခန္ဓာကိုလည်းဒုက္ခသစ္စာမသိနာဂနာကိုလည်းဒုက္ခသစ္စာမသိမသိလို့ယခုဒုက္ခသစ္စာကြီးနဲ့လှလာကြီးအတူတူနေရမနေရဘူးလားမနေရဘူးဗျာဒုက္ခသစ္စာကြီးနဲ့လှလာကြီးအတူတူမနေရဘူးလားနေရရတာဒကာဓမ္မတို့အနာပေါက်လေဒီခန္ဓာကရင်ကလေဒီခန္ဓာကခေါင်းကိုင်လေဒီခန္ဓာပါဗျာအဲသောကြံမရှိလို့ပူပြန်လဲဒီခန္ဓာပါဗျာကျော်လေးပြန်လေဒီကံကဒီကံကကြီးပဲဆိုတော့မင်းတန်ဆိုတာသခိုးတန်သိမြန်တော့လေဒီကံကဒီကံပဲသိနေတော့ဘေးကယန္တကဝိုင်းတဲ့ခန္ဓာကြီးကိုတကယ်ကျွဲတို့ကျွတ်တို့ခမည်းတို့ရထားပြီမှန်ပါပါဘုရားဒါဖြင့်ဒီဒုက္ခသစ္စာကြီးတဲ့ကမြာဘာရင်းများပေါက်ပွားမလဲလို့မေးတော့ဩဒုက္ခမြင်စေကြီးစိတ်လို့ရှင်ရှေ့ဆက်ပြီးဒီကံကဒုက္ခဒီဒုက္ခဝင်နေပဲပြီးလို့အကန့်ခဲ့ဒီဖြာဖို့ပဲရှိတယ်ဆိုတာညင်ဖို့လိုသေးတယ်။ဟုတ်ပါပါဘုရား။အဲဒါဖြင့်ဒီခန္ဓာပါသစ္စာ။ဟောမိဒီခန္ဓာတဲ့ခန္ဓာ၅ပါးဖြစ်တော့သိနေတော့ဝေဒနာခန္ဓာလည်းပါပြီးသားဖြစ်သောကြောင့်ပြိဿသမုပ္ပါဒေဒနာရောစဉ်းစားလိုက်တော့ဝေဒနာသစ္စာဘယ်နဲ့သိ။တဏ္ဏခန္ဓာ၅ပါးနဲ့ဝေဒနာပါနေတယ်။မှန်ဘူးလား။ဝေဒနာသစ္စာတဏ္ဏ။ဩဝေဒနာပစ္စယတဏ္ဏလို့ဖះကဟောလိုက်တော့ဒီကံလာကြီးကဘာသစ္စာဒုက္ခပါဒီကံလာ၅ပါးကအခုပေါ်ပေါက်လာတဲ့တဏ္ဏကိုတော့ဘာသစ္စာဆိုကြမှာဩဒုက္ခပင်ကဒုက္ခသီးသီးပြန်တဏ္ဏပစ္စယဥပါဒံဥပါဒံကလည်းတဏ္ဏကဒုက္ခသစ္စာဖြစ်နေပြန်တော့တဏ္ဏကြောင့်ဖြစ်တဲ့ဥပါဒံကလည်းဒုက္ခပါဖြစ်ပြည့်ကြီးကိုဗျဖြစ်ပြည့်ဒုက္ခသစ္စာကြီးပဲဆိုတာသေချာမှတ်ပါတဏှာဥပါဒဥပါဒနာဖြစ်เสียကာမဘောဆိုတော့ဥပါဒကဒုက္ခသစ္စာဖြစ်တော့သူကခိုက်အကန့်ခက်ဖြားလာပြန်တော့ဘာသစ္စာအဲကာမဘောဖြစ်เสียတခါသိဇာတိဆိုပြန်တော့
ပါဗျာ။အင်းဒုက္ခကိုကဘာသစ္စာ။အင်းသူကနေပြီးဒုက္ခသစ္စာနေအကိုင်းခဲညွန့်နေဝေးလာပြန်တော့ဘာသစ္စာပါလဲ။ဇာတိကနေပြီးဇာမရဏအကိုင်းခဲတွေဖျားလာပြန်ပြီးတရားကျွဲတရားတည်တို့ဥလာဘူးတို့ဘာသစ္စာတွေတော့ဧဝမေတ္တသကေဝရသဒုက္ခခန္ဓာသသမုဒယောဟောတိသဇာလုံးဒုက္ခကြီးပဲမင်းတို့သေးတာသေးရောဒုက္ခကြီးပဲဒါဖြင့်ခန္ဓာကိုယ်ရဲ့ဘာပဲပေါ်ပေါ်ဘာသစ္စာဖတ်ကြည့်ရှိကဒုက္ခသစ္စာအကြောင်းဒုက္ခသစ္စာနဲ့အကျိုးဒုက္ခသစ္စာအကြောင်းဒုက္ခသစ္စာနဲ့အကျိုးဒုက္ခသစ္စာအကြောင်းခန္ဓာဒုက္ခသစ္စာကြောင့်အကျိုးတဏ္ဏမင်းဒုက္ခသစ္စာဖြစ်ပြန်တယ်အကြောင်းတဏ္ဏသမုဒယအကြောင်းတဏ္ဏဖြစ်ပြန်တာနဲ့အကြောင်းဒုက္ခသစ္စာဖြစ်ပြန်တယ်နဲ့အကျိုးဒုက္ခတွေဒီလိုကြီးဆက်မသွားဘူးလားဒါကြောင့်ဘုရားကဒုက္ခခန္ဓာသသမုဒယဟောတိနောက်ကဖြစ်ခဲ့တာခန္ဓာစရဲကပြန်ကွာဘယ်တော့မှဒုက္ခရမရခဲ့ပါဘူးလို့သေသေးချာချာဟောဟုတ်ပါဘူး။ဒါဖြင့်ဒကာဓမ္မတွေပဲစဉ်းစားပါတော့ခန္ဓာကြီးအစဉ်လျှောက်ပြီးအိုနာစေကြအောင်ဘာသစ္စာတွေများတန်းလာပါဝေဒာဒုက္ခသစ္စာနေတော့ဒါရင်းနဲ့နေတော့ဘာသစ္စာနေတော့ဒုက္ခသစ္စာဩဒကာဓမ္မတွေသာနာအမွေးဒုက္ခသစ္စာအနေဒုက္ခသစ္စာအသေးဒုက္ခသစ္စာနဲ့ပဲတဘောဆက်သိင်းရပြန်တဘောကြရအမွေတော့ကလည်းဘာနဲ့မွေးခဲ့ဩခန္ဓာငါးပါးနဲ့မိုးဖွားခဲ့ရဘာသစ္စာခန္ဓာငါးပါးပေါက်ပွားတာရင်းနဲ့ဒနာရင်းနဲ့အလုတ်တွေလုတ်ကြပြန်တော့ဘာသစ္စာအဲရတာလေးဆွဲလိုက်ပြန်တော့လေဒုက္ခသစ္စာပဲသူ့ကြောင့်နဲ့သူ့ကျိုးပဲမဟုတ်လားအင်းကာယကံဝစီကံနဲ့ပြောကြဆိုကြပြန်တော့ဘာသစ္စာအဲဒီကံဒီကြသူတည်မနေသေးလားလို့အကျိုးပေးပြန်တော့ဇာတိဆိုတာရောဇာမရဏဆိုတာရောဒုက္ခသစ္စာကြီးပဲဆိုတော့ဩဒုက္ခသစ္စာဆိုတာတခြားလားမှန်နေတယ်ဒကာဓမ္မတို့မွေးတဲ့ကဒုက္ခသစ္စာဝိပဿနာမညှက်သေးဘူးငါတို့ကံတန်ဒုက္ခသစ္စာကြီးပဲဝိပဿနာမညှက်သေးဘူးကဲကျွဲတို့သေချာမှန်မှန်ပါပါဒီချာကောင်းသမားကောင်းနဲ့ကလျာဏမိတ်တာကလျာဏကောင်းတာမိတ်တာဆွေဆုံးမွန်ဆရာဒါနဲ့မတွေ့လို့ရှင်တခါသေးမွေးတော့ကဒုက္ခသစ္စာနေတော့ဒုက္ခသစ္စာဟုတ်လားသေပြီးတော့ဒုက္ခသစ္စာပါဘုရားဩော်ဒါဖြင့်ဒီပုဂ္ဂိုလ်ပဲတော့အန္တရာယ်ကင်းလို့ပေးရှင်းသလိုဒါကြောင့်ဒုက္ခသစ္စာဆိုတာတခြားသောဘာတည်းတပည့်တော်တို့သာနာမွေးတဲ့ယုံနာကစပြီးခလာရှင်တဲ့ယုံနာနဲ့ဒုက္ခသစ္စာပဲဖြစ်သေးတဲ့ယုံနာလဲနောက်တော့ကလည်းတပည့်တော်တို့ဒုက္ခသစ္စာနဲ့မွေးဒုက္ခသစ္စာနဲ့နေဒုက္ခသစ္စာနဲ့သေးနောက်ဘဝကျတော့ဘာဖြစ်မှာတော့မွေးပြန်တော့ကောဒုက္ခသစ္စာနဲ့မွေးဒုက္ခသစ္စာနဲ့နေဒုက္ခသစ္စာနဲ့သေးဥမတော့ဘာရှိသေးဒါဖြင့်ကျွတ်တော်သန္တာပေါ်လေသမျှဒုက္ခသစ္စာကြီးမှန်လားမှန်ပါဗျာပေါ်လေသမျှယုံနာနေဘယ်လိုမှတ်ကြဒုက္ခသစ္စာကြီးလို့သုံးပြချက်ချလိုက်စမ်းပါမှန်ပါဗျာရှင်းမလားရှင်းပါဗျာတခုတော့အကြောင်းဒုက္ခပြီးအကျိုးဒုက္ခမှန်ပါဗျာမပေါ်ဘူးလားပေါ်ပါဗျာအဲအကြောင်းဒုက္ခပြီးတော့အကျိုးဒုက္ခမှန်ပါဗျာနောက်တစ်ခါအကြောင်းဒုက္ခပေါ်ပြန်မယ်ဒါပြန်ကြွတော့မှာဒုက္ခကြောင့်ဒုက္ခယုံနေပဲအချိန်ကုန်ခဲ့ရတယ်။ဘယ်လိုများဆုံးခဲ့ကြချရလဲ။ဉာဏ်နဲ့စဉ်းစားကြစမ်းပါ။ဖခင်ကလည်းဒုက္ခခန္ဓာသာသမှုရောဟောသည့်ဆိုတော့မင်းတို့မှာကွာ။ဆရာတော်တော်ကောင်းကြီးဟူသောကလျာဏမိတ်တ္တနဲ့မတွေ့လို့ရှင်ဒုက္ခနဲ့မွေး၍ဒုက္ခနဲ့နေပြီးဒုက္ခနဲ့သေး။နောက်တစ်ပတ်ဒုက္ခကပြန်စား။ဒါကြယ်ချမ်းသာရေးကိုအကွက်တစ်ချက်မှမပါပါလားမပါပါဘူးဗျာ။ပါကြရည်မပါပါဘူး။မပါဘူးဆိုတာထူးတယ်သိကြပါလား။သိကြပါပါဗျာ။အဲဒါဖြင့်ခန္ဓာကိုယ်ထဲမှာပေါ်သေးရုပ်ခေပေါ်ပေါ်နာမ်ခေပေါ်ပေါ်ဒကာဓမ္မတို့ဒုက္ခသစ္စာကိုဖြင့်မသိသေးအောင်လောက်ရတာ။ဒါကြောင့်ရှိကဒုက္ခအကြောင်းကြောင့်နောက်ဒုက္ခအကျုံးဖြစ်အဲ့ဒီအကျိုးကအကြောင်းတခါဖြစ်ပြီးတခါလာနောက်တစ်ခါအကျိုးမလုပ်ဘူးလားဒီလိုကြီးလုပ်သွားတော့
အကြောင်းဒုက္ခအကျိုးဒုက္ခအကြောင်းဒုက္ခအကျိုးဒုက္ခအကြောင်းဒုက္ခအကျိုးဒုက္ခဒကာရမတွေဒီလိုပဲမဆက်ဘူးလားဆက်ပါဗျာဒီလိုပဲဆက်နေကြတော့မလားဒုက္ခမဖြတ်တော့ဘူးလားဆိုတော့မေခွန်းဟာမေးရတော့မယ်မှန်ပါဗျာဒကာတိဖြတ်မှန်တော့မှန်ပါဗျာဒကာရမတွေဘယ်လိုပါလဲဆက်ပါဗျာဖြတ်မှန်တော့မယ်ဆိုလို့ရှိရင်ဖြတ်ဆိုတာသူတော်ကောင်းနဲ့မကောင်းနဲ့မဖြတ်မှန်ပါဗျာကိုယ်ပိုင်ဉာဏ်သူတော်ကောင်းနဲ့ပေါင်းမှကိုယ်ပိုင်ဉာဏ်လေးရကိုယ်ပိုင်ဉာဏ်လေးကဒီကြားထဲပွန့်လိုက်မှပြတ်ဆိုတာလာဒီကြားထဲမှာမသွင်းမှုဆိုလို့ရှိရင်ပြတ်ဆိုတာလာရရမြင်သေးရဲ့မရှိပါဘူးဗျာအေးဒါကြောင့်ခင်ဗျားတို့ဩတော်တော်သေးရဲ့သာသနာ့ရှင်တွေကကျုံထောင်းထားတဲ့နားကလည်းသုံးဆရာတော်ဓမ္မကောင်းကြီးတို့ဟောရတဲ့ပုဂ္ဂိုလ်ကသစ္စာဟောရတဲ့ပုဂ္ဂိုလ်ကလည်းဒီကြမဲ့ထိုးရေးဒီကြမဲ့ထိုးရေးဆိုတာတဏှာဒီခန္ဓာ၅ပါးရဲ့တဘာဝကောလည်းဖြစ်ဖြစ်ရှုဖြစ်ဆိုတာဒီကြမဲ့ထိုးလိုက်မှန်ပါဗျာမဲ့ထိုးလိုက်တဲ့အခါကျတော့ဒကာဓမ္မတွေဒီဘက်ဒုက္ခတွေကပြတ်ပြတ်မပေါ်မှန်ပါဗျာဩဒါဖြင့်မဲ့ထိုးလို့ပြောမဲ့ဆရာနဲ့ကြုံလို့ရလွယ်မလို့မှန်ပါဗျာလွယ်ပါလွယ်ပါအေးဒါကြောင့်ဒဂရမတို့ဒီခါဒီခါကြုံနောက်စားကောင်းမှုကြုံခြင်းမှန်ပါဗျာနောက်တာကိုမျောလင်းနေလို့ရှိရင်ဟောဒီကြဒီလိုမှတ်သွားရတာကွာဆိုတော့ပြောလို့ရတယ်ခင်းတယ်မှန်ပါဗျာခင်ဗျားတို့ကလည်းထောင်းနိုင်မှုနားကလည်းခင်းတယ်မှန်ပါဗျာအခါကားကကြုံလို့ရရောခင်းပါဗျာဒါဖြင့်သာသနာပြောက်သွားပြန်လေဟောတဲ့ပုဂ္ဂိုလ်လည်းပြောက်သာသနာကလည်းပြောက်ထောင်းတတ်တဲ့နားကလည်းပြောက်ဆိုလို့ရှိရင်ဖြင့်ဒုက္ခနဲ့မွေဒုက္ခနဲ့နေဒုက္ခနဲ့သိနောက်တစ်ခါစပြန်တော့ဒုက္ခနဲ့သိဒုက္ခနဲ့နေဒုက္ခနဲ့သိအနောက်တစ်ခါစပြန်တော့ဒုက္ခနဲ့သိဒုက္ခနဲ့နေဒုက္ခနဲ့သိဩကျွလန်းလွလန်းဆိုတာကိုနင်းနေမှမပါဘူးပါပါဘူးရှင်းညာရှင်းပါဗျာဒါကြောင့်ဒီဓမ္မကြီးဒီခွင့်ဒီခါလေးဖြင့်မလွတ်တမ်းဖမ်းယူရလိမ့်မယ်ဆိုတာကိုသတိပေးရပါဘုရားခင်ဗျားတို့ကတောင်းလို့အောင်းမဲ့တယ်နော်ဟောဒီပြည်တို့ကလည်းသားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့ဆိုတော့လည်းလောကကိန်းရတာကလည်းမအားတော့တရားကောင်းမှန်သိပါရဲ့ခင်ဗျာမနာနိုင်ဘူးကောင်းမှန်သိပါရဲ့ခင်ဗျာမကြင့်နိုင်ဘူးဩခက်လိုက်တယ်ဖြစ်ချင်းသူ့เจ้าသူဒီအရေးကြီးမှန်းဒုက္ခနဲ့မွေဒုက္ခနဲ့နေဒုက္ခနဲ့ဇေတဲ့ဆက်ကြီးကိုသူကလည်းမသိတော့ခင်းနေရတာကိုပဲနဲ့သူကလည်းမသိတဲ့ပုဂ္ဂိုလ်ဖြစ်နေတော့သူ့အတွက်အမှန်တမ်းမှအခက်ကြီးကြုံတော့မှန်ပါပါဘုရားမကြုံဘူးလားအဲ့ဒါကြောင့်ခင်ဗျားတို့ဝန်ထဲမှာမခက်ချင်နေပါဆရာသမားပြောတာမှိတ်ပြီးနားထောင်ပြီးဒီရမထိုးမလေးမှန်ပါပါဒါကဆုံးမဲ့တဲ့ချက်မှန်ပါပါရက်ကဘာကပြောပြောရွာကဘာကပြောပြောသားသမီးကဘာပြောပြောခင်မုန်းမကဘာပြောပြောတို့ဒုက္ခနဲ့မွေပြီးဒုက္ခနဲ့နေဒုက္ခနဲ့သေတာလက်ပြည့်ရှိတော့မဲ့မှထိုးခွင့်မရဘူးဒီကြားရဲ့ဖြတ်ခွင့်မရဘူးဆိုလို့ရှိရင်ဖြင့်ဘယ်နည်းနဲ့ဒီဒုက္ခစေကြည်ဘယ်သူမှဖြတ်ပေးမှာမဟုတ်ဘူးအဲ့တော့ဘယ်သူမှပါပြောပြောဒီမဲ့နဲ့ဖြတ်တဲ့အလုပ်ဟာကိုယ်အရေးကြီးဆုံးအလုပ်ထဲတွန်းလိုက်မဲ့နဲ့ဖြတ်တဲ့အလုပ်ဟာကိုယ်အရေးကြီးဆုံးအလုပ်ထဲကိုတခါကျွေးဘာမသနုကဘာပြောပြောသမီးကဘာပြောပြောမင်းတို့ဘာပြောပြောငါနားမလည်ဘူးကွာမှန်ပါပါဘုရားဒုက္ခနဲ့ဒုက္ခနဲ့ဒုက္ခနဲ့ဒီကကြာခဲ့ပြီကွာမှန်ပါပါဒီမှကလေးခုကကြာတော့မယ်လောက်ကလေးခုမှသေးတယ်ဥစားဒီကြာတော့လည်းပြနေတော့မယ်မပြပြအောင်ပြနေတော့မင်းတို့ပြောတာအကိုကြီးပဲဘာမှသုံးကြဘူးလို့ဒီကတည်းအော်ငောက်ပြီးဒီကလာပြောဝင်လည်းပြောပေါ်ပြမပြောမှလို့ရှိရင်လေသူတို့နဲ့ခွဲပြီးကိုယ်နေရနဲ့ကိုလုံနေပြီမှန်ပါဗျာရှင်းမလားရှင်းပါဗျာလူစကားမှနားမတော်နဲ့ဒုက္ခရာမှာမဲ့သွားတဲ့တရားတွေဒါလင်ကိုယ်ဤဒုက္ခသိတဲ့အလုံးမှန်ပါဗျာရှင်းမလားရှင်းပါဗျာဒါဖြင့်အစေတကကတကကမဲလိုက်တယ်နော်မနေ့ကရှင်းရောတော့ဆုံးခံရမေးတယ်ဒုက္ခမိမိပြုတာလားလို့မေးတော့ဘုရားကဘယ်နဲ့ဖြေဟုတ်ပါဘူးဗျာဟောဒကာဓမ္မတွေကမဟုတ်ဘူးလို့ဘုရားဖြေတယ်ဘုရားဖြေတော့ခင်ဗျားတို့ကလည်းရှင်းပါတယ်တဲ့ဟောဒီခန္ဓာဒုက္ခကြောင့်ဟုတ်ပြီလားတဏှာဒုက္ခဖြစ်တဏှာဒုက္ခကြောင့်ဥပါဒဒုက္ခမဖြစ်ဘူးလားဒါပြန်ပြိစ္ဆာဥပါဒဒီတော့အကြောင်းကြောင့်ဖြစ်တယ်ဒုက္ခဝိရိယဘယ်လိုကြောင့်ဖြစ်တယ်အကြောင်းပြိစ္ဆာဥပါဒကြောင့်လို့ထဲလိုက်ရှင်း
ဒုက္ခဝိသေကလေးကြောင့်ဖြစ်သူဒါဖြင့်ဒုက္ခမိမိပြုတာလားအကြောင်းပရိစ္ဆေသမုပ္ပါဒိဟုဆိုဓမ္မကပြုနေတာလားအဲ့ဒီတော့မိမိပြုတယ်မိမိပြုလို့မိမိခံရတယ်ဆိုတော့ဒါသတ္တရဒိဋ္ဌိခေါ်ပါလေဒုက္ခမိမိပြုတာလားအရှင်ကြီးကိုယ်တော်လို့မေးတော့ဘုရားကဘယ်နဲ့ဖြေလိုက်ပါလဲအခုတရားဓမ္မတွေကမဟုတ်ဘူးလို့ဘုရားဖြေတယ်ညာနောက်ကိုจิตတို့ไล่နိုင်မလားမှန်ပါဘုရားခန္ဓာကိုယ်ရဲ့ဘယ်တရားလေးပေါ်ပေါ်ဖြစ်ပြပေါ်တာပဲဖြစ်ပြဖြစ်ပြကိုလောက်တဲ့အကြောင်းရှိလို့ဖြစ်ပြဖြစ်တဲ့တရားဖြစ်ရမှန်ပါဘုရားဖြစ်ပြလောက်တဲ့အကြောင်းတရားမရှိခဲ့တော့ဒီဖြစ်ပြဒီရုပ်ဖြစ်ပြနာမ်ဖြစ်ပြပေါ်ရပါမှန်ပါဘုရားဒါပြပရိစ္ဆေသမုပ္ပါဒ်ကြောင့်ဖြစ်တဲ့ဖြစ်ပြဒုက္ခသစ္စာပေါ့မှန်ပါဘုရားဒုက္ခသစ္စာဥစ္စေဘုရားကြောင့်ဖြစ်ပါလေပရိစ္ဆေသမုပ္ပါဒ်ကြောင့်ဝါအကြောင်းကြောင့်သဘောကြအကြောင်းကိုဖြစ်တဲ့ဒုက္ခရယ်လေရှိပါရဲ့အေးဒါကြောင့်ဘုရားသခင်ကိုရမကြီးကဆွံခိုင်းရင်အစည်းအဝေးကတော့ဗျာခင်ကြီးကတော့ဗုဒ္ဓါလေးကမများပါဘူးမေးသားမရသေးဆိုတော့သုံးချိန်ညောက်ကြလာတဲ့အခါဘုရားကမေးတာပေါ့ကွာသူတို့မေးလို့ဖြေတဲ့အခါခင်ကြီးကတော့ဒုက္ခမင်းမင်းပြုလုပ်ကြလားလို့မေးတော့ဘုရားကဘယ်နဲ့ဖြေကဲဒီကဓမ္မတွေကမဟုတ်ကြောင်းသိလားခန္ဓာကိုယ်ရဲ့ဘယ်ရုပ်ဝေဒနာဘောဘောဒုက္ခသစ္စာအဲ့ဒါအကြောင်းသမှုရိယခင်းရဖြစ်ပါဘူးဒါပြမိမိလောက်တာကအကြောင်းကလို့အဲဒီလိုသိထားတော့ဘယ်ဒီမှာပြုမိမိမှုဆိုတဲ့အတိဘယ်တွေဟာလွဲထွက်ပြီးဒီကလာဩအကြောင်းကြောင့်အကျိုးဖြစ်တဲ့ဒုက္ခတွေပါအကြောင်းကြောင့်ဒီလေဟောဒီခန္ဓာငါးပါးအကြောင်းကြောင့်တဏှာဒုက္ခသစ္စာဖြစ်တဏှာဒုက္ခသစ္စာဒီတော်မင်းလို့ဥပါရဏဒုက္ခသစ္စာဒါရဖြစ်တဲ့ဒီပဲမဟုတ်လားဥပါရဏဒုက္ခသစ္စာကြောင့်ကံဒုက္ခသစ္စာကံမဖြစ်ပြပဲမဟုတ်လားအဲဒါဖြင့်ဒုက္ခသစ္စာဘောပဲရှင်းမလားဒါဖြင့်ကျုပ်ခန္ဓာကိုယ်ထဲမှာဖြစ်လေသမျှဖြစ်တဲ့ဒုက္ခသစ္စာဒီရှေ့အကြောင်းမရှိတာလို့ပါသေးရှေ့ကအကြောင်းရှိတာကြီးပဲဆိုတော့သိကြပါလားသဘောပါကြအဲ့တော့ခန္ဓာကိုယ်ထဲမှာဘာပဲပေါ်လာတာဖြစ်ပြဒုက္ခသစ္စာကြီးကိုရှုကြမှန်ပါဗျာအဲ့ဒီကလေးရှုနေတော့ဒကာဓမ္မတို့ဒီဥပါဒနာရှုတာဒိဋ္ဌိခွာပြီးမှရှုရတယ်လို့ဆိုတာကလည်းလေးစားစွာပိုင်မှန်ပါဗျာဥပါဒနာရှုတဲ့ပုဂ္ဂိုလ်များမှာဒိဋ္ဌိဉာဏ်လေးကခွာလို့ရှင်းမှရှုရပါတယ်ခင်ဗျာဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့ဇာနာမှာအဲစားကြတဲ့စိတ်ကလေးပေါ်လာတယ်ဖြစ်ပြီးပြန်တော့ဘာသစ္စာအဲစားကြတဲ့စိတ်ရစားစရာဝတ္ထုတွေတော့အကြောင်းကင်းပြီးသူပေါ်ကအဲ့ကျင်တဲ့စိတ်ကလေးလည်းအဲ့ရနေရာအကြောင်းပြုပြီးပေါ်ပါဒါနဲ့အကြောင်းပရိစ္ဆေသမုပ္ပါဒ်ကြောင့်အကျိုးဒုက္ခဖြစ်တယ်ဆိုတာမသိကြဘူးမိမိပြုတာဟုတ်သေးရဲ့ရှင်းရရှင်ကိုယ်တော်မာတဲ့ဒုက္ခမင်းကြီးပြူတာလားဆိုတော့ဘုရားကလည်းဖြေပါလေကဲကဲဓမ္မတွေကမဟုတ်တာကိုသိကြပါအင်းဒုက္ခတွေပေါ်လေသေးဘုရားကြောင့်ပါလိမ့်ညာအဲကြောင့်သမှုရိယကြောင့်ဆိုတော့ဥလာဝုတို့တရားကျွဲတို့ခြေချင်းနှမ်းတာသဘောကျပါပါအကြောင်းသမှုရိယကြောင့်လို့သိလိုက်တဲ့ဖြင့်ဒါအမှန်ဒီအရင်ကမိမိပြူလို့မိမိဒုက္ခရောက်ရတယ်ဆိုတော့ကအမှားကြီးသဘောကျမိမိပြုလို့မိမိဒုက္ခရောက်ရတယ်ဆိုတာကအဲ့ဒါသတ္တရာဒိဋ္ဌိနဲ့သိတယ်ကသဘောပါရဒါပြန်ကြရမလို့ဒီလိုဆိုတော့ဒုက္ခမိမိပြုတာကလို့ဆိုတော့ဘယ်နဲ့ဖြေကြမှာမရဘူးပြုလို့ပြပါလေအဲပရိစ္ဆေသမုပ္ပါဒ်ကြီးကိုအကြောင်းတရားကြောင့်ကျုပ်ဖြစ်တကယ်သိသိကြပါလားဘာဒိဋ္ဌိရှင်းသွားတယ်ရှင်းသွားတယ်နော်ကဲသတ္တရာဒိဋ္ဌိရှင်းသွားပြီလို့ရှင်းဖြင့်နေရကြပါပြီတဲ့ဒိဋ္ဌိတခုတခါကျွေးရှင်းသွားပါပါဘာဒိဋ္ဌိသတ္တရာဒိဋ္ဌိနာနာရှိရကတ္တဝါကပထမမေးတော့ဖြင့်ဘုရားမေးလို့ဖြေသွားတာဒုတိယမေးကွန်းပြန်မေးပြန်တော့ရှင်ဂေါတမဒါဖြင့်ဒုက္ခဆိုတဲ့တရားဟာသူတပါးပြုတာလားလို့မေးတော့ဘုရားကဘယ်နဲ့ဖြေတယ်အဲဒကာဓမ္မတွေကမဟုတ်ကြောင်းရှင်းမှာရှင်းပါပါဒုက္ခသူတော်ဘုရားလားအကြောင်းပရိစ္ဆေသမုပ္ပါဒ်ကပြည်တာအကြောင်းပါပါအဲဒါပြန်သူတော်ဘုရားဆိုရင်သူတော်ခံရတယ်မှန်ပါပါသူတော်ဘုရားသူတော်အဲ့ဒါကျတော့ဥစ္စေရာဒိဋ္ဌိမှန်ပါပါ
ပြုတဲ့လူကတရားခံတဲ့လူကအဲ့ဒါဟုတ်သေးတာလေကြီးတယ်ဒကာရမတို့ယခုတော့ပြင်းအာဒုက္ခသုဝါပြုတာလားလို့ဒကာရမတွေမေးလိုက်တော့ခန္ဓာထဲမှာဖြစ်တဲ့ဒုက္ခတွေသုဝါပြုတာလားလို့မေးရင်မင်းပြောကြဘုရားကြောင့်ပါလေအကြောင်းသမုဒ္ဒရာကြောင့်ဖြစ်တယ်ဆိုတာမသေးကြဘူးအင်းဒီလိုသိလိုက်တဲ့ပြင်တရားတော်အလုံးမှာဘာရှင်းသွားတာဟုတ်တယ်ဗျာတရားဓမ္မတို့သက္ကရာဥစ္စေရရှင်းသွားခုနကတဏ္ဍာမေဖြေတော့သက္ကရာရှင်းခဲ့တယ်နိဏ္ဍာအမေးကိုခင်ဗျားတို့တဲ့အောင်ရှင်းနိုင်လို့ဉာဏ်ထဲမှာရှင်းသွားလို့ဥစ္စေရတိတိရှင်းခဲ့တယ်ဆိုတော့ဒီကရမတွေဝင်နေမှာဒီဒိဋ္ဌိနှစ်ခုကိုစင်အောင်ပြုပါများလောက်ပါလေလို့ဆိုတော့ဝင်နေသိနေတဲ့သမာဓိတိကစင်အောင်လုပ်လိုက်တာပါဘုရားသဘောကျဝင်နေသိတဲ့သမာဓိတိကဒါပြန်ခင်ဗျားတို့ကန္နာဝင်နေသမာဓိတိရောက်မရောက်ကဲခတ်ဆံအင်းမိစ္ဆာဓိတိစင်သွားသမာဓိတိကနှင်ထုတ်လိုက်ပါတယ်ဆိုတာတော့မသေးကြဘူးလားအဲ့ဒါတကယ်ကျွဲသာသနာတော်မှုသမာဓိရှိရောက်လာတာသမာဓိရှိဆိုတာတခြားလားမှတ်နေတယ်ဒကာရမတို့မဲ့ခင်တို့သုံးပြည့်ချင်ဆိုင်ဆုံးသမာဓိရှိရပါပါလိမ့်မဲ့ခင်ပဲဆိုတော့ဩဝန်းထဲမှာအသိဉာဏ်မဲ့ခင်ရောက်လာပြီဘာရောက်အသိဉာဏ်မဲ့ရောက်လာတဲ့ကဒီမဲ့ဒီဘာလို့တော့ပါလိမ့်မလို့ဆိုတော့အပေသွားနေတဲ့ဒိဋ္ဌိကိလေသာတဏှာကိလေသာတွေသွတ်တက်တဲ့နေရာရောက်ဒါဖြင့်အပေသွားနေတဲ့ဒိဋ္ဌိကိလေသာတဏှာကိလေသာတွေဒကာဓမ္မတွေသဏ္ဍာန်ရှိနိုင်လေရဲ့မရှိပါဘူးအဲမရှိတာဘယ်နဲ့ကြောင့်မရှိပါလိမ့်မလို့ဆိုတော့အိုးသက္ကရာဒိဋ္ဌိဥစ္စေဒာဒိဋ္ဌိစင်အောင်ဆုံးနိုင်တဲ့တပည့်တို့သမာဓိဉာဏ်ကရပြီဗျာဒါကြောင့်ဒီဉာဏ်ရလို့အပေသွားကြတယ်လေဒိဋ္ဌိဝိသေသီစာတွေဒိညာကသတ်ပလိုက်တာဗျာရှင်းပါဗျာရှင်းပါဗျာရှင်းကဘုရုသောတာဗန္တိရဲ့ဆိုတော့အပေတကားပိတ်အပေတဘောသွားပိတ်တယ်လေဒိညာကနေဒိညာရတော့ဘောကလိုလိုပိတ်တာလားအဲဒီမှာလည်းခင်ဗျားတို့ကသစ္စာလည်းမရှိတဲ့သမာဓိရှိဥစ္စေကနှင်းထုတ်နိုင်တဲ့သမာဓိရှိဆိုတဲ့ဉာဏ်လည်းရဒီညာကသွားပိတ်တယ်လို့သုံးခဲ့တယ်ချက်ပါပါသဘောပါကြဟောဒါဖြင့်ဒီညာမှမရသေးတဲ့ပုဂ္ဂိုလ်များအပေကနှင်းနှင်းပြီးပါလားဘယ်နဲ့ဆိုကြဒီညာမရသေးတဲ့ပုဂ္ဂိုလ်ပြန်အပေကနှင်းနှင်းပြီးပွင့်နေတယ်ဆိုတာတကားကျွဲလို့ညင်းမနေနဲ့လို့ရှင်းမလားရှင်းပါပါဒီညာမရသေးတဲ့ကာလပတ်လုံးဖြင့်အားလုံးကြားနာတဲ့တရားဓမ္မတွေကဩလူရန်ကြံနေသေးတယ်လို့ကမှတ်ပြီ။မှန်ပါဗျာ။ဘယ်လိုမှတ်ကြမလဲ။လူရန်ကြံနေသေးတယ်မှန်ပါဗျာ။လူရန်ကြံနေသေးတယ်ဆိုတာသိချာမှတ်ပါ။မှန်ပါဗျာ။ဒါရင်ဒါပြန်သောတာဥစ္စေရာရှင်းမလား။မှန်ပါဗျာ။ဒုက္ခမိမိပြုတာလားဆိုတော့မှန်ပါဗျာ။ဘယ်လိုပြုပါလဲ။ဒုက္ခမိသူတော်ပြုတာလားတော့မေးပြန်။မှန်ပါဗျာ။ဘယ်လိုပြုလဲ။မှန်ပါဗျာ။ကြောင်သမုဒ္ဒရာကြောင့်ဖြစ်တာကြီးပဲသဘောကျအင်းသောတာဝုစီကစဉ်းညပါအခုလျှောက်ထားနိုင်တဲ့ဉာဏ်လေးကသမာဓိရှိလားမိစ္ဆာဓိရှိလားသမာဓိရှိဉာဏ်လေးရတော့သမာဓိရှိကပယ်လေးပါသွားပြေအင်းမိစ္ဆာဓိရှိကြောင့်ပယ်ရပွင့်နေတာဘူးဗျမိစ္ဆာဓိရှိစဉ်းသွားတော့ဘိုးတခါတော့သမာဓိရှိရောက်လာတော့သမာဓိရှိကပယ်လေးပါတကားကြီးတယောက်ပြီးတယောက်ပြတ်ပိတ်သွားတယ်မှန်ပါဗျာနှစ်ယောက်ပြီးရင်မှန်ပါဗျာအဲသားပြီးရင်သားတို့ပဲလေးပါပိတ်မှန်ပါဗျာသမီးပြီးရင်ချွေမျိုးပြီးရင်အဲတော့ဓာရီကတော့ဖြင့်ကိုညံနဲ့ကိုတော်လှန်ရတာလို့မှတ်လိုက်ပါမှန်ပါဗျာဘယ်လိုမှတ်ကြလဲမိစ္ဆာရိတိကိုတဲ့ကိုသမားရိတိညံနဲ့ကိုတော်လှန်မှရပါတယ်သူများကပယ်လေးပါးတကားပိတ်ပေးလို့မရပါဘူး။သူများကပယ်လေးပါးတကားပိတ်ပေးမယ်ဆိုရင်ဘုရားခင်ကိုရမေကြီးလူပြည့်စင်ကတော့သုဘဝုဒ္ဒဆရာသူရောက်ပါမှာ။မှန်ပါဗျာ။အပယ်လေးပါးသူရှိရင်ကြားသွား။မှန်ပါဗျာ။ပိတ်နိုင်ရဲ့လား။ရှင်မျိုးတော့ရတော်ရဲအဖေပဲအမှန်ကြီးတတ်တာပဲ။မှန်ပါဗျာ။တို့တော့ပိတ်ပေးနိုင်ရဲ့။မှန်ပါဗျာ။အဲဘုရားကပယ်လေးပါးတကားလို့ပြောတာသူဘယ်လိုပိတ်ပေးပါလိမ့်မလို့မေးမှန်ပြောကြတယ်။
သူသမารီရဲ့ဉာဏ်ကသူ့ပိတ်တယ်။ဟိုတောင်းမရတာကတော့သူသမารီရဲ့ဉာဏ်ကဟိုသုဝဗုဒ္ဓကိုကြွားပြီးမတားနိုင်။ရှင်းကြ။ရှင်းပါ။အဲဒါကြောင့်ဘုန်းကြီးတရားတော်မကြီးကိုလုံးမှကိုရတယ်သမာရိတိ။မှန်ပါဗျာ။သူများပေးလို့ရတယ်သမာရိတိဆိုမယူလိုက်ပါဘူး။မှန်ပါဗျာ။သူများကလည်းမီးပေးတာပဲရမှာ။ပွားယူတော့မှကိုရင်ယူတော့မှဆိုရသေးချာမှတ်ပါ။မှန်ပါဗျာ။ရှင်းပြီနော်။ရှင်းပါဗျာ။ကဲရတဲ့စေတဘကတ္တဘကလေးခွန်းသောစကားမေးနော်နှခွန်းပြီးသွားရှင်းတော့ပါတဲ့သုံးခွန်းမြောက်မေးပြရကြုံဒုက္ခမိမိသူတစ်ပါးနှစ်ဦးသားပြုလို့ဖြစ်ရတာလားဘုရားကဘယ်နဲ့ဖြစ်မဟုတ်ပါဘူးအဲ့တော့ဒီကတော့မတွေကဘယ်နဲ့သမာဓိကြီးနဲ့ဘယ်လိုဖြေကြမလဲအကြောင်းကြောင့်ကျိုးဖြစ်တာအကြောင်းတော်မူရာအကြောင်းကျိုးဒုက္ခပေါ်တာဆိုတော့မိမိသူတော်ကနှုတ်ဦးသားဟုတ်သေးရဲ့ဒီတဲ့မိမိတော့ပါသေးရဲ့ပါပါဘူးသူတော်ကတော့မပါပါဘူးတဲ့မိမိသူတော်ကနှုတ်ဦးသားပြုတာလုံးဝမဟုတ်ပါဘူးဆိုတာသုံးပြတဲ့ဆိုင်ပါပါရှင်းမင်းတော့ရှင်းပါဒါနဲ့ဇေယျကတ္တဘကမေးပြန်တယ်လေးခုမြောက်ပု္ပ္ပာရှင်ကောဓမ္မတဲ့ဒုက္ခအလိုလိုပေါ်တာလားရှင်းပါရှင်းပါဒုက္ခအလိုလိုပေါ်တာလားဆိုတော့ဓမ္မတွေဘယ်နဲ့ဖြေကြပါဘယ်နဲ့ကြောင့်ဒုက္ခပေါ်ပေါ်လာပါလဲ။အဲအကြောင်းပရိစ္ဆေသမုပ္ပါဒ်ကြောင့်အကျိုးဒုက္ခဖြစ်တာပဲ။ဆိုတော့ဒီကဓမ္မတွေမှာသမာဓိဉာဏ်ဝင်ပြီးရကြပြီလို့ပြောနေတာ။အဲ့ဒါမဖောက်မပြန်မင်းနဲ့မြဲတဲ့ဉာဏ်ဖြစ်အောင်လုပ်ရတာ။အခုအသိဉာဏ်အခုအသိဉာဏ်ကတော့ဥပဒနာဉာဏ်ပေါ့ဗျာ။ဘွားများလို့ရတယ်ခါသစ္စာသိတဲ့သစ္စာပိုင်းပိုင်းနဲ့ပြီးတဲ့အခါကျတော့မက်ပမာရိကြီးအစ်စ်ပြောင်းလို့လို့ပြီးရှင်းပြန်မြဲတဲ့ဉာဏ်ရပြီအဲ့ဒီချိန်ကျမှလူကြီးပြန်ပြုံးပါတော့မှန်ပါဗျာသဘောပါရဲ့ဒါနဲ့ပဲလေးချက်ပြီးသွားတယ်နော်ဒါနဲ့ရှင်ကောဓမ္မတဲ့ခုလေးချက်ကျုံနေပြီတဲ့မဟုတ်ဘူးကြီးပဲဖြေတယ်ဆိုတော့ရှင်ကောဓမ္မဟာချုပ်စွဲချက်ခြင်းနဲ့ဒုက္ခမရှိဘူးလားလို့မေးတယ်ဘုရားဘယ်နဲ့ပြေသူရှိကောင်းမရှိဘူးလားခင်ဗျားတို့ခန္ဓာကိုယ်တွေဘာပေါ်ပေါ်ဘာသစ္စာတွေဟုတ်ရဲ့ခင်ဗျားတို့ကတော့သမာဓိရရတော့ဒုက္ခကြီးပဲဆိုတာသိဖြစ်ပြဝင်ပြဘာသစ္စာအင်းသိနေကြတာပဲဆိုတော့သမာဓိကိုယ်ပိုင်ရကြသဘောကြဒါနဲ့ရင်တော်မှာလေ၆ခုမြောက်မေးရရေုံလို့ဒုက္ခကိုရှင်ရှင်ကောဓမ္မမသိဘူးလားဆိုတော့ရှင်ရှင်ကောဓမ္မကဘယ်နဲ့သိလဲသိတယ်သိတာဘောဒီဘုံလုံးဒုက္ခသစ္စာဒီနေ့ကဓမ္မကြီးခန္ဓာကိုယ်ထဲမှာဘာဖြစ်ဖြစ်ဘာသစ္စာဖြစ်ပြမှာကဘာရှိသေးဘာဘေဒင်္ဂါရဒုက္ခမှာကဘာရှိသေးအဲဒုက္ခသစ္စာကြီးရှိတယ်ဆိုတာသိနေတော့ခမည်းတော်ယနေ့သမာဓိကြီးရဘယ်လိုយ៉ាងဒီသမာဓိကြီးရပါတော့ဆိုတော့သစ္စာရည်ရှိတယ်ရှင်းသွားပြီ။ဥစ္စေရာရည်ရှိတယ်ရှင်းသွားပြီ။အကြောင်းလို့ပိဒကာကနေတဲ့အာယတုကဒိဋ္ဌိကောရှင်းသွားတော့ဒိဋ္ဌိစင်တာဒီတခုသောတရားဥမာမဲ့ဂုံချင်းပြည့်တဲ့ကလေးတွေကြည့်လိုက်ကြ။တခုသောဂုံချင်းကပြည့်လိုက်တဲ့အခါကျတော့တခုသောဂုံချင်းမှန်လို့ရှင်ဟိုဂုံချင်းတကူကအမှန်ကားတဲ့ဂုံချင်းကရှင်းမတော်ဘူး။ဘယ်နဲ့ကြောင့်ရှင်းသွားတော့ဗုဒ္ဓဂုံချင်းဒီနေရာရောက်လာလို့ဒုတိယကုံရှင်စင်ထွက်ပြရတယ်ဆိုတဲ့အဓိပ္ပာယ်မျိုးမြင်မှုလို့ပေါ့ရ။ငါကိုကသစ္စာရည်ဒီဥစ္စေရည်ဒီတခုခုကဝန်းထဲမှာရှိတယ်။အခုတော့ပရိစ္ဆေသမုပ္ပါဒ်အကြောင်းကြောင့်အကျိုးပြည့်တဲ့ခန္ဓာကြီးဖြစ်တဲ့ခန္ဓာကြီးလို့သိနေတဲ့ဉာဏ်လေးဟူသောဒုတိယကုံရှင်ရောက်လာတာနဲ့ပရမကုံရှင်နဲ့ယူတဲ့မိစ္ဆာရည်ဒီအကုန်ပြေးတယ်။တပည့်ရမိစ္ဆာရည်ဒီအကုန်ပြေးတော့ဩနာစီပါဖြစ်ဥမာတော်မင်းနဲ့ငါသမာဓိဋ္ဌိသမာဖြစ်ပြီกว่าမှန်ပါဗျာจิตตาကသမာဓိဋ္ဌိကသာနာကံသမာဓိဋ္ဌိဟိမှန်ပါဗျာဘယ်လိုဆုံးခဲ့ရှင်သာနာကံသမာဓိဋ္ဌိဖြစ်ပြီကာလနေတော့သာသနာ့ဘဆိုတဲ့ကမ္မတရသမာဓိဋ္ဌိမဟုတ်ဘူးဟာမှန်ပါဗျာသစ္စာအနုလောမသမာဓိဋ္ဌိဖြစ်ပြီလို့ခင်ဗျားတို့ပြောမှာမှန်ပါဗျာရှင်းမလားအဲ့ဒါကဝိပဿနာသမာဓိဋ္ဌိကိုယနေ့ပြီးတော့နဲ့ပြင်ကြမှာမက်သမာဓိဋ္ဌိဟောမယ်မှန်ပါဗျာဒီပုဂ္ဂိုလ်နဲ့ဒီဝတ္ထုပဲယနေ့တော့နိုင်သိသွားပြီမှန်ပါဗျာကြံ့တော်ကြအောင်သူမှန်ပါဗျာ